အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လေးကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာပေပေမန္တလေးရေးသားထားတဲ့ရှမ်းတောင်ပိုင်းရွာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ညာ12နှစ်ကျော်ကစားအသက်20ဝန်းကျင်လူငယ်နှစ်ယောက်ကားတစ်စီးကိုမောင်းနေလာရင်တယောက်က"အေးအောင်ငါဆိုချမ်းနေဟ"အေးလေးကြော်စင်မင်းကူသိပြီမို့လား"ငါမင်းကိုပြောတာပဲအနှွေးတယ်ယူခဲ့ပါလို့"ကြော်စင်တယောက်အနှွေးတယ်မယူမိတာကိုအခုမှသာနောင်တရှာမိတယ်မန္တလေးမြို့သားမို့အပူဒဏ်ခံနိုင်ပေမဲ့ယခုလိုချမ်းခိုက်ခိုက်တုံးနေရှမ်းပြည်တောင်ပိုင်းရွာငင်လမ်းပေါ်မှာကျော်စင်ကားပေါ်မှာကွေးနေရှာရင်ကျော်စင်ကမန္တလေးမှာအလွန်ပူရာမို့ရှမ်းပြည်လေပြောသလောက်အီးမေးလို့မထင်ကတီရှပ်လက်တုံနဲ့ဂျင်းပေါင်းမီတစ်ထည်သာဝတ်လာခဲ့တယ်။ပြီးတော့စိုးကြီးကရောက်ပြန်လို့ပြောလို့အဝတ်ပေါ်ရှုမလာခဲ့မိပါဘူး။တငယ်ချင်းနှစ်ယောက်စလုံးအဝတ်တစ်ထည်ကိုတစ်ခုစီနဲ့သာထွက်လာခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့စိုးကြီးကနှွေးရပါတယ်ကားကိုတယောက်တည်းမောင်းနေလာကြခြင်းဖြစ်ရာယခုစိုးကြီးကားမောင်းနေပြီးဘေးမှာကြော်စင်ထိုင်လိုက်ရင်ချမ်းခိုက်ခိုက်တုံနေရှာတယ်။ရွှေညောင်မျိုးကိုကားပစ္စည်းလာပို့ပေးကြခြင်းဖြစ်ပါတယ်။ရွှေညောင်မှာပြက်နေတဲ့ဆယ်ဘင်းကားမှာလူအပ်တဲ့ကားပစ္စည်းတွေကိုလာပို့ပေးကြခြင်းဖြစ်ပါတယ်။သူတို့နှစ်ယောက်မောင်းလာတဲ့ကားမှာ Probox DH အမျိုးအစားဖြစ်ကနောက်ခန်းအတွင်းမှာကားပစ္စည်းအချို့နဲ့ပြည့်နေတယ်။ကြော်စင်ကစိုးကြီးကိုညှိကြည့်တယ်။"ပြောင်စိုးကြီး။ငါတို့အချမ်းပြေနည်းနည်းလောက်တောက်ရင်ကောင်းမလား"ရှိနားကဆိုင်လေးပါလေတွေ့ရင်ခဏနားရအောင်လေကွာမင်းကဥသွားတယ်ငါလေးအဲ့ဒါပြောမှုကွာနည်းနည်းပေါ့ကွာအချမ်းပြေပေါ့နော်လူငယ်တဘာဝနှစ်ယောက်စလုံးအနေငယ်တော့တောက်တက်ကြတယ်ခကြီးကလည်းတောင်းဖို့လမ်းဆိုတော့နှစ်ယောက်သားတတိနဲ့မောင်းနေရတယ်တောင်းတဲ့အကွေးကောက်တွေကလည်းများတယ်ဓာပြန်လမ်းကလည်းကျန်တယ်တငယ်ချင်းနှစ်ယောက်တောက်ရင်တိုင်မင်ကမှလမ်းကလူသူကင်းဝေးရွာစဉ်ပြတ်တဲ့ရွာငံမြို့နေတဲ့ရောက်နေရှာတယ်နိုင်ဝက်ကြော်တဲ့ထီကားကိုမောင်းလာပေမဲ့ဘာဆိုင်မှမတွေ့ရသေးဘူးစိုးကြီးကစိတ်မရှိရနဲ့ဟာလမ်းကလည်းစားတော့ဆိုင်မပြောနဲ့အကျော်ဆိုင်တော်မတွေ့ဘူးကျော်စင်ရဲ့လူပြက်တဲ့နေရာကိုရောက်နေရကွာကျော်စင်လည်းကွေးနေရမှချမ်းပါတယ်ဆိုမှကွာအေးကွာငါလည်းအဝက်စားဆိုင်တွေ့ရင်မင်းကိုအနှွေးတယ်ဝယ်ပေးမလို့ပဲအခုတော့ကျော်စင်ကစိုးကြီးကိုကြည့်ကမတားကောင်တည်ခြင်းဆိုနေမေလင်ဒီချိန်ကြီးဘယ်အဝက်စားဆိုင်ကဖွင့်မလဲဟာအေးပါကွာရှေနာတော့ဆိုင်တစ်ဆိုင်တွေ့ကောင်းပါရဲ့တားချီဟာဒီလိုစကားတပြောပြောနဲ့ကားကိုမောင်းလာခဲ့ရလမ်းခွဲလေးတစ်ခုအရှောက်မှာသူတို့သွားမယ့်လမ်းရဲ့ညာဘက်ကိုချိုးခွေရဆန့်ကျင်ဘက်လမ်းခွဲအတွင်းဘက်မှာမီးအောင်မှုန့်ပြပြနဲ့ဆိုင်ငယ်လေးတစ်ဆိုင်ကိုစိုးကြီးကတွေးလိုက်လို့ကားကိုလမ်းဆောင်မှာခဏရပ်လိုက်တယ်ပြီးတော့ချမ်းလို့ကွေးရှာနေတဲ့ကျော်စင်ကို"ယောင်ဟိုဘက်လမ်းထဲမှာဆိုင်တစ်ဆိုင်တော့တွေ့ရင်ဟာငါအဲ့ဒီဘက်ကိုကွေ့ဝင်လိုက်ရမလား"အမှန်တော့သူတို့နှစ်ယောက်စလုံးကမန်းကတန်းထွက်လာခဲ့ရမို့ညစာလည်းမစားရသေးဘူးအခုည12နာရီကျော်နေပြီမို့နှစ်ယောက်စလုံးကချမ်းလေးချမ်းဘိုင်လေးစားလောင်နေပြီဖြစ်ပါတယ်။ဒါကြောင့်ကျော်စင်ကအဲ့ဒီဆိုင်လေးကိုဝင်ရင်သဘောတူလိုက်ပါတယ်။ကားလေးကိုထိုးလန်းတွေတဲ့ကိုချိုးဝင်လိုက်တယ်။ထိုးနေရာလေးကရွာလေးမတွေ့ရအောင်။တီးတန့်ကားလမ်းနှစ်ဘေးမှာလာဖွင့်ထားခြင်းမျိုးဖြစ်နိုင်တယ်။ဆိုင်ငယ်လေးရှိကိုကားကိုရှက်လိုက်ပါတယ်။နှစ်ယောက်သားကားပေါ်မှာစင်ကဆိုင်လေးကိုအကဲခတ်လိုက်တယ်။ဆိုင်လေးကအပြင်ဘက်မှာခုံနှင်းငယ်ခင်းချင်းထားပြီးဆိုင်ရဲ့အတွင်းဘက်ကမှောင်မဲနေလို့မမြင်ရပဲ။ဆိုင်ဝါမှာထားတဲ့မှန်ကောင်တာထဲမှာအရက်မျိုးစုံနဲ့ကောင်တာပေါ်မှာအာလူ6ကြော့ထုတ်များပြောင်းမှုဖက်စလိတ်တွေအချင်ထုတ်တွေချိတ်ဆွဲထားတာကိုတွေ့ရတယ်။ညနေနေပြီမို့ဆိုင်မှာစားတော့တဲ့သူတယောက်မှမရှိပါဘူး။ဆိုင်ရှင်လည်းမတွေ့ရဘူး။တိတ်ဆိတ်ငိမ်သက်လျက်ဘက်ထရီမီးကြောင်းလေးရဲ့အလင်းအောင်ပြပြလေးကိုသာတွေ့ရတယ်။စိုးကြီးကဆိုင်ရှင်ကြားလောက်ရုံအတန်ပြုတ်လိုက်တယ်။ဆိုင်ရှင်တို့ဆိုင်ရှင်တို့စားစရာလေးများတခုခုရနိုင်မလားဗျာ။ဒုစင်ဆိုင်ထဲမှာအသားဖြူဖြူလုံးကြီးပေါက်လာအသက်25နှစ်ခန့်မိမချောတူထွက်လာတယ်။သူမကပြုံးရွှင်စားနဲ့။"အော်အဲ့တဲ့တွေပါလား။ဘာစားချင်လဲပြောပါ။လူကျဲလူအေးတာနဲ့ကလေးချော့တဲ့ရင်မိကနေအိပ်ပျော်သွားတာ။ဆိုင်ပန်ရှင်လို့တင်ရတဲ့ဒိုမိမချောကစိုးကြီးနဲ့ကျော်စင်းကိုအာတုအာနာဖြစ်ရင်ဖြစ်သူတို့ထိုင်နေရစပွဲကိုလှုပ်လေလှုပ်လေနဲ့သူမရဲ့အသားဆိုင်တွေကိုလှုပ်ခါကရှောက်လန်းလာပါတယ်။စိုးကြီးနဲ့ကျော်စင်းလှပါတဲ့ဒိုမိမချောကိုငေးကြည့်ရင်စိုးကြီးကဘာရလဲအမားလို့မေးလိုက်တယ်။သူမိမကဆွဲမက်ဖွယ်ကောင်းတော့အပြုံးကိုပြုံးပြရင်စိုးကြီးကိုကြားမှုဟန်ပြည့်နေကြည့်ပြီ။"အိုးမောင်လေးကဘာစားကျင်လို့လဲ။ထမင်းဟင်းအစုံရတယ်လေ။အရက်လေးရတယ်မောင်လေးရဲ့။ရီတန်လွန်လွန်လေးနဲ့အပြောချုံချုံမှာကျွန်တော်နဲ့စိုးကြီးနှစ်မျိုးရင်တတိအရင်ဝင်လာသူကကျွန်တော်။ထမင်းကြော်နဲ့ကြက်သားနဲ့ပေးပါ။စိုးကြီးကချမ်းရေးလာတဲ့ရာသီဥတုမှာအနှွေးတယ်ပါလီကိုကျဲသေးမတက်ပဲရင်ဟိုက်ဝတ်ထားတဲ့ထိုးအမျိုးသမီးရဲ့ရင်ညွန့်ကိုကြည့်ရင်"နို့ရလာရင်ပါရိုက်ခင်ရမယ်မိကောမှလာငတ်ဆိုးရဲ့လို့ဂျားကကျွန်တော်တွေးမိတယ်ဒါပေမဲ့"အဲဘာလို့လဲမောင်လေးရဲ့"လောသွားလို့ပါနွားနို့ပြောတာမှ"""ဩ
ဒါနဲ့အမကအရန်ချော့တာပဲနော်။မောင်လေးကတိတ်ပြောတတ်တာပဲ။နွားနုံမရအောင်နော်မောင်လေး။ကော်ဖီမစ်တော်ရမယ်။အရက်တလုံးအရှင်ပေးပါအမ။ပြီးတော့အာလူကြော်တထုပ်ပေါ့။မြ мян လေးအမကြီးဒီမှာချမ်းလို့သေးတော့မယ်။ထိုကာမသူမကကျွန်တော်ပဲလက်က။အော်။မောင်လေးကအနှွေးတယ်မပါဘူးကို။အေးအေးရမယ်ခဏစောင့်။အမျိုးသမီးကသူမရဲ့နောက်ပိုင်းအသားဆိုင်များကိုလိုအပ်တာချမ်းလှုပ်ကိုင်ရှမ်းကဆိုင်ထဲကိုဝင်သွားရာဆိုးကြီးကသူမရဲ့နောက်ပိုင်းအလှကိုခန့်ဆိုင်ရင်တွေးတွေမြူချနေတယ်။ရောင်ဆိုကြီးဖုန်ကြောင်မနေနဲ့ကလေးမေဟာမင်းဒုသနာတော့မကြဘူးလားဒေဦးနော်ဒေဦးဟင်လက်ကြယောက်ျားရှင်သူ့ယောက်ျားပဲထလာမှာပေါ့ဟာတကုလက်တော့မုတ်ဆိုးမှတော့ဖြစ်မှာပါကွာမင်းမတွေ့ဘူးလားမြစ်ဆူပေါက်ကြီးလို့နှုတ်ထွားကြီးဟာတော်ပြီဒီနာဖို့ဆက်ပြောမနေတော့အမလီချမ်းလိုက်တာအေးပါတယ်ဆိုလေးရတိုက်သေးတယ်ကြော်စင်ပကုံးတွန်သွားတယ်ထိုစဉ်ဆိုင်ရှင်မင်းမကြောကအရက်ပလင်းနဲ့အာလူကြော်ချပေးရင်ကဲရပြီမောင်လေးထမင်းကြော်တော့ခဏစားအောင်နော်နှစ်ပွဲလုံးကြက်သားနေနော်အမမြ мян လေးလောက်ပေးမယ်ဟင်းကြူရေအရင်လာပေးမယ်ရင်ရွေးအစ်ကြုံနေလို့ဖြည်းဖြည်းတောက်ကြနော်ရော့ဒါကမောင်လေးဘုအနှွေးထဲဆုံးသွားတဲ့အမယောက်ျားအနှွေးထဲပါရှော့ဖုတ်ပြီးတော့တင်ထားတာအချမ်းပြန်ဝတ်ထားနော်ကျွန်တော်လေးဘာကူမှယုံကြည်ရှိသူမဟုတ်လို့ထိုမင်းမချောပေးတဲ့သူ့ယောက်ျားအနှွေးတက်ကိုအမြန်ယူဝတ်လိုက်တယ်အနှင်းငယ်၆နှစ်ဒါကလွဲလို့ခနာကိုတစ်ခုလုံးကနှွေးထွေးသွားတယ်ကျေးဇူးတင်စကားပြောလိုက်တယ်တို့မင်းမချော့ဟာထမင်းကြော်ရင်ဆိုင်ထဲဝင်သွားတယ်။စိုးကြီးရက်ကိုတယောက်တစ်ခွက်ငှက်လိုက်ပြီးကျွန်တော်ဘက်ကိုအရက်တစ်ခွက်တိုးပေးလိုက်တယ်။ကျွန်တော်လည်းရေမရောပဲထိုအရက်ခွက်ကိုတချိန်ထိုးကောက်မော်လိုက်တယ်။အာပါအခုမှပဲနေလို့ထိုင်လို့အဆင်ပြေသွားတော့တယ်။နွေးနွေးထွေးထွေးနဲ့နေလို့ကောင်းသားမှကျွန်တော်နောက်တစ်ခွက်ထိုင်ငှက်လိုက်တယ်။စိုးကြီးမင်းဒီတလုံးကုန်ရင်တော်ပြီနော်။ငါတို့ကဆက်ပြီးတော့မောင်းရအောင်ပါ။ပြီးတော့လမ်းကအကွေးကောက်တွေများတယ်ကွာ။အေးပါသားကြီးအားမင်းလည်းသိသားပဲ။ဒုနှစ်ယောက်ကားမောင်းတာဘာဖြစ်ဖို့လို့လဲကွာဆရာကလေဒုနှစ်ယောက်ကိုစိတ်ချလို့ကားပစ်လိုက်တာပဲမပူနဲ့သားချင်းငါအိတ်လိုက်မယ်မင်းမောင်းကွာမအေးဘေးမန္တလေးကထွက်လာတုန်းကလည်းငါမောင်းလာတာပါနော်မင်းမောင်းတာဘာကြာသိလို့လဲမမောင်းဘူးရအောင်မဲရောက်မှငါဆက်မောင်းမယ်အေးပါကွာအေးပါငါကစားပြီးပိုက်လေးမလုပ်ရသေးဆိုရဲကောင်းကွာမင်းမမောင်းရင်လည်းငါတို့ဒီမှာတနိုင်လောက်အိတ်ရအောင်လားဟိုမဲထင်းမုံကြီးဟာမိလုံရင်အိတ်ယုံမယ်လေတော်ပါစိုးကြီးဟာမင်းနဲ့ငါပေါင်းလာကြပြီဟင်။မင်းခြေလံဘယ်လန့်နေရဆိုတာငါသိရင်တော့ဟွန်း။ဆိုင်ရှင်ကချော့တယ်ကွာ။ကိုလုံးကလည်းအပြန်စားပဲနော်။ဂီတာရှိပ်ပြ။စကိုင်းဦးအကိတ်ကြီးတားကြီးရ။စိုးကြီးအရက်တောင်ရစကားတွေဖော်စာပြလာပြီ။ဒီငနာကမူးရင်အတန်ကျဲကြီးနဲ့ရှေ့မကြည့်နောက်မကြည့်ပြောတတ်သူဖြစ်ပါရဲ့။ကျွန်တော်တို့နှစ်ယောက်တက်ညီလက်ညီတောင်းလိုက်ကြတာအရက်တပလင်းကုံသွားတယ်။တယောက်မျက်နှာတယောက်ချင်းဘလို့လဲ။အရက်ထပ်ပြီးတော့ယူမလားဆိုတဲ့အခြေပေါ့။ဒါနဲ့နောက်တစ်လုံးထပ်မှာပေါ့။ကျွန်တော်ကဆိုင်ရှင်ကိုခေါ်မယ်အလုံးပါစိုးကြီးကလက်ကပြရင်သူသွားမှလိုက်မယ်ထမင်းကြော်နေတဲ့အာနာဆရာကြီးဆိုလို့ကျွန်တော်ခေါင်းညိတ်သဘောတူလိုက်တယ်စိုးကြီးဆိုင်လေးထဲဝင်သွားတယ်ခဏကြာစိုးကြီးထွက်မလာပဲဆိုင်ရှင်မချောထွက်လာပြီးတော့အရက်တလုံးလာချပေးတယ်ပြီးတော့ထမင်းကြော်တူးမှဆိုလို့စိုးကြီးကိုကြော်ခိုင်းထားခဲ့တဲ့ဆိုကသူမကဆိုင်ထဲကိုပြန်ဝင်သွားတယ်ကျွန်တော်ပလင်းသက်ဖောက်ပြီးတစ်ခွက်စီငှက်ထားလိုက်တယ်စိုးကြီးကထွက်မလာသေးလို့ကျွန်တော်အရင်တောင်းနေလိုက်တယ်။အရက်သာကျွန်တော်တောင်းရင်လည်းတဝက်ကျိုးလို့ပြီ။စိုးကြီးကထွက်မလာသေးဘူး။ကျွန်တော်စိတ်မရှိကျွန်တော်ပါဘူး။ဒီကောင်ကရောက်လေရာစော်ကျူတက်တယ်။စော်လဲကြည့်တယ်။လူကသာရုပ်ကမလာတာစကားပြောအညက်တယ်။မိမတွေအကြိုက်ကိုအလိုက်ထိုက်ပြောတတ်တယ်။အခုလည်းအစဉ်ပြေနေပုံရတယ်။အပြင်ကိုထွက်မလာပါဘူး။ဟောထွက်လာပါပြီ။ဆက်ဖြစ်ဖြစ်မျက်နှာဘေးနဲ့စိုးကြီးသူ့ကြည့်ရတာကအစဉ်ပြေပုံရတယ်။ထမင်းကြော်ပကံနှစ်ချက်ကိုကိုင်ကရောက်လာပြီ။မင်းစာနေမှာဆိုလို့ငါကူပြီးတော့ကြော်ပေးနေရကွာကျွန်တော်ဘာမှမပြောပါဘူးရောက်လာတဲ့ထမင်းကြော်ပူပူလေးကိုမူကမူစားစားမို့အာရပါရစားတော့တယ်လှုပ်လေးလှုပ်လေမချောလေးကဟင်းချိုရေပကံလုံးလာပို့ရင်စိုးကြီးခုံနှဘေးမှာဝင်ထိုင်ရင်ဘာလို့သိလို့လဲမောင်လေးတို့ကျွန်တော်ဟာဘာမှမပြောပဲစားနေလို့စိုးကြီးကဟာသားဝင်ဖောက်တယ်စိုးကြီးနဲ့ထိုမင်းမချောတာအတိုင်ဖောက်ညီညီစကားပြောနေကြတယ်မင်းမနေနဲ့မမအဲ့ဒီကောင်ကအခုချိန်ဖက်ရွက်ကြော်ကျွေးအောင်စားမာရဲ့ညနေရလေ။ဒီမောင်လေးစားနေရကြည့်ပြီ။မမရဲ့ယောက်ျားကိုတရိယာမိရဲ့သူဆုံးသွားတာနှစ်နှစ်ရှိပြီလေ။ဘာလို့လို့နဲ့မမရဲ့သားလေးတော်လေးနဲ့ထဲမှာသားလေးနှစ်နှစ်သားမှာဆုံးပါသွားတာလေ။ကလေးကအဖမဲ့လေးပေါ့။အော်အမယောက်ျားကဘာယောဂာနဲ့ဆုံးပါသွားတာလဲ။ငေအောင်မထိုင်နဲ့တော့မမ။ယောဂာမဟုတ်ဘူးမောင်လေးရဲ့။ကားမောက်ပြီးတော့ဆုံးသွားရှာလေ။အမယောက်ျားကကုန်ကားမောင်းတာ။အော်စိတ်မကောင်းစရာပဲ။မမလည်းကလေးတယောက်နဲ့အတော်ကတိလင်တနိုင်မှာပဲနော်ပြီးတော့အရွယ်ကငယ်သေးတော့အာကိုအာထားလေးလူမပေါ့နော်တွေ့လားစိုးကြီးတို့ကအဲ့ဒါလိုထိထိမိမိပြောတတ်တာ
ကျွန်တော်ကစားလို့ပေးပြီ။စူးကြီးပကံပြားကအရှာမယွင်းသေးဘူး။ဒါနဲ့ကျွန်တော်လေသူတို့နေရာကိုထားခဲ့ပြီးတောက်ထားတဲ့အရက်တကူးကြောင့်အပေါ်ဆိုရင်နောက်ဖေးကိုသွားကျင်လို့ဆိုင်ရှယ်မိမချောလေးကိုခွန်တောင်းလိုက်တယ်။အမအနောက်ဖေးသွားကျင်လို့ဘယ်ရသွားရမလဲဗျ။အော်အေးဆိုင်နှင်းကဖြတ်ရှောင်းလိုက်။နောက်ထဲတဲတဲဝင်သွားရင်အိမ်သာတွေးလိမ့်မယ်မောင်လေး။ကျွန်တော်လေသူတို့ကိုထားခဲ့ပြီးဆိုင်ထဲကိုဝင်လာခဲ့တယ်။ဆိုင်ကအနောက်ထဲမှာခြေထောက်ချထားတဲ့အိမ်ယာကိုတွေ့ပေမဲ့ခြေထောက်တွင်းကိုတဲခွဲစွာမမြင်ရပါဘူး။ကလေးတစ်ယောက်အိမ်နေတဲ့ပုံသဏ္ဍာန်မျိုးတော့ရိုးရိုးရိပ်ရိပ်မြင်ရတယ်။ဒါနဲ့ကျွန်တော်နောက်ဖေးပေါက်ကထွက်အပြင်ရောက်တော့ဘာကြောင့်ရင်မသိချက်သိမ်းမွေးညင်တွေထောင်ထလာတယ်။မသိစိတ်ကလားသိစိတ်ကလားတစုံတရာကိုကြောက်ရွံ့နေတယ်လို့မျိုးဖြစ်ပေါ်လာတယ်။ကျွန်တော်ဘာကိုကြောက်ရွံ့နေလဲမသိဘူး။ဒါကြောင့်အိမ်ထဲကဖုန်းကိုထုတ်ကာဖုန်းတက်ပြီးဖွင့်လိုက်မိတယ်။ပြီးတော့နောက်ဖေးခြံဝင်အတွင်းထုံမီးဖြည့်ထိုးကြည့်လိုက်ရာလာလာခြံဝန်းထဲမှာအုပ်ကိုဖွဲ့ဖွဲ့လေးသုံးလုံးကထင်းကနေပင်ဒါနဲ့ကျွန်တော်လဲဆက်စုပ်ခြင်းစိတ်နဲ့ထိုအုပ်ကိုလေးသုံးလုံးအနည်းကိုတိုးပြီးတော့ကြည့်မိတယ်အုပ်ကိုနှလုံးမှာပုံမှန်အရွယ်စားဆိုပေမဲ့ကြံတလုံးကကလေးအုပ်ကိုထင်းနေထိုအုပ်ကိုနှလုံးထက်သေးငယ်တယ်အုပ်ကိုများမှာတေသူရဲ့အမိတွေကိုရေးထိုးထားတဲ့ကြောက်ပြားကိုတွေ့ရတယ်တောင်ပြားစုံကအုပ်ကိုအရင်ဖက်မိတယ်ဆိုင်ခွန်ထုံအသက်28နှစ်တဲ့နောက်တစ်လုံးကိုဆက်ဖက်ပြီးတော့နန်းမီမီအသက်25နှစ်နောက်ဆုံးတစ်လုံးကတော့နန်းရုံးဝတီအသက်4နှစ်တဲ့ဟင်တည်တဲ့ရက်စွဲကလည်းအားလုံးတရက်ထဲပါလားဟာအရေးတဲ့တော်ခွေးတွေကဆူဆူလောင်လောင်ဆွတ်ဆွတ်ငင်ငင်ဥနေသေးတယ်ဒါနဲ့ကျွန်တော်လည်းအပေါ့ဆုံပြီးတော့မြန်မြန်ပဲပြန်လာခဲ့တယ်နောက်ဖေးကနေဆိုင်ရဲ့အနောက်ထဲကအိတ်ခမ်းထဲရောက်တော့ဘာရမဟုတ်ကျွန်တော်ခြေနောင်လေးကိုဖုံးပြီးရောင်နဲ့ထိုးကြည့်လိုက်မိတယ်ခြေနောင်ထဲမှာကလေးငယ်ကိုစောင့်ချုံထားတယ်ဒါနဲ့ကလေးရဲ့မျက်နှာကိုအနိကမင်းနဲ့ထိုးချတဲ့အခါဟဲ့တောက်ပလောက်တော့ကလေးကလူလည်းမဟုတ်ဘူးကော်ရုတ်ခက်ကြီးကြီးတယောက်ကိုစောင်းချုံပေးထားချင်တာတေချောင်အနိကကြီးတော့ကော်ဘက်ရုပ်ကြီးပဲဒါဒါဆိုဒီဆိုင်ရှင်ကပုံမှန်စိတ်အနေထားမျိုးရှိသူမှာဟုတ်ရဲ့လားကျွန်တော်စိတ်ကိုတည်ငြိမ်အောင်ရှင်ထိန်လိုက်တယ်ပြီးတော့ဆိုင်ရှိရှိစိုးကြီးနဲ့စကားကောက်နေတဲ့မိမချောစီထွက်လာခဲ့တယ်စိုးကြီးကတော့အဆင်ပြေနေသလားမသိပါဘူးထိုအမျိုးသမီးချောနဲ့ချေပုံးလက်ပေါ်ဟိတိုင်နေကြတယ်။ကျွန်တော်ရောက်သွားတော့စိုးကြီးကပြောင်ကြောစင်။ငါတို့ကျန်တဲ့ရက်တွေအကုန်တောက်လိုက်ပြီကွာ။မင်းကလည်းကြာလိုက်တာ။မင်းစားပြီငါတို့သွားကြဆိုစိုးကြီး။အေးပါတာကြီးကနေပေါင်းကွာ။ငါမင်းကိုမိတ်ဆက်ပေးအောင်မယ်။ဒီမမနာမည်ကနမ်းမမီတဲ့ကွာ။လူနဲ့နာမည်နဲ့ဘလောက်တောင်လိုက်ဖက်လဲ။လှချက်ကွာ။ကျွန်တော်လမ်းပြန်သွားကကိုနားကိုမယုံတလို့။ဟင်ဘာဘာနာမည်ကစိုးကြီးကစိတ်မရှိဟန်နဲ့။ဩနလေးပလေးနေနမ်းမမီတဲ့နမ်မမီကစိုးကြီးစကားကိုရှီမောဟန်ပြောတယ်။ဟိုက်ဘာလဲဟာတိုက်ဆိုင်မို့လား။အုတ်ကူကနမရလဲနမ်မမီပဲဆိုတော့သူမကဘာလဲတရေလား။ကျွန်တော်ရဲ့အတွေ့မဆုံးသေးခင်မှာပဲသူမကိုမရေရေခိုးကြည့်လိုက်ပါတယ်။ထို့စဉ်ကုန်တင်ကားတစ်စီးဝင်လာပြီးကားမောင်းသူဆင်းလာကဇပွဲလွတ်တလုံးမှာဝင်ထိုင်လိုက်တယ်။နမ်မမီကရုပ်တရက်အမြန်ထကထိုကားဒရိုက်ဘာစီကိုရိုကျိုးတဲ့အမူအရာနဲ့အင်ဒရီရရရှောက်သွားတယ်။ထိုသူကအတက်မမနဲ့ငါ့ကိုအရက်တလုံးနဲ့အသားကြောမြ мян လုပ်ပေးမိနဲ့မြ мян တော့မကြစေနဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ပြောကကြောက်ရွံ့စွာဆိုင်ထဲဝင်သွားတယ်သူတို့ကြည့်ရတာကရှေ့ကလေးကရင်းနှီးနေရရှိတယ်စိုးကြီးကသူ့မမချောလေးတန်မမနဲ့လိုက်တက်စင်းနေပြောနေကားဒရိုက်ဘာလှမ်းကြည့်ကဒေါသထွက်ရနဲ့ဒါကြည့်ရဘာကောင်ကြီးတော့ကစဝင်လာကလေးကအချိုးမပြေဘူးကွာငါနဲ့တော့တွေ့တော့မယ်နော်ကျွန်တော်ကထားလိုက်ပါကွာငါတို့နဲ့ဘာဆိုင်တာမှတ်လို့မင်းထိန်းစံကစူကြီးပြဿနာမရှာချင်စမ်းပါနဲ့ငါတို့အလုပ်ရှိသေးတယ်အေးပါကွာငါလေးနည်းနည်းတင်းသွားလို့ပါဗလိုင်းကြီးမမအောင်လာဟောက်စားလို့နေလို့ပါအေးအေးထမင်းကြော်ရေးအေးကောင်မင်းစားလိုက်ကွာစားပြီးတော့ခီးစက်ကြောင်တငင်ချင်းစူကြီးကကျွန်တော်စကားနားထောင်ရှာပါတယ်ထမင်းကြော်ဆက်စားနေတယ်ကျွန်တော်ကထိုကားဒရိုက်ဘာကိုမသိမသာအခဲခံနေတယ်ထိုသူရဲ့မျက်နှာမှာကန့်လန့်ပြန့်ဓာတ်တရားအမယုတ်ကြီးနဲ့မျက်နှာကြောကတော်တော်တင်းနေရံမောင်းကောင်းပြီးသူ့ကြည့်ရတာကကားဒရိုက်ဘာနဲ့မတူလူစိုးနဲ့တူနေတယ်။စပင်မှာလည်းကုတ်ပေါ်ထိရှည်လျားတယ်။သူတို့ကကျွန်တော်တို့ရှင်ဟာကိုရှူတိုးတိုးရံလူဟန်ဖြစ်ခဏတိုင်းကြည့်နေလို့ကျွန်တော်သတိထားနေရတယ်။ထို့စဉ်နမ်းမမီအရက်ပလင်းနဲ့အသားကြော်ပကံကိုရှူပြီးထိုလူကြီးစီကိုထွက်လာတယ်။အဲ့နောက်ထိုလူကြီးရဲ့ဇပွဲကိုချပြီးကဘာလို့သေးလဲအကိုထိုလူကြီးကတော့ဘာမှမပြောဘဲအရက်ကိုခွက်ထဲအပြည့်ငှက်ပြီးတဝက်ခံကိုတရှိန်တို့မောတောင်းလိုက်ပြီးအတားကြော်တတော်ကိုအရသာခံဝါနေတယ်။ကျွန်တော်ကစိုးကြီးကိုခဏနေခဲ့ဦးလို့ဆိုကကားစီထွက်လာခဲ့တယ်။ကားထဲဝင်ပြီးအတွင်းကမ်းပတ်မှန်ကိုလှည့်ပြီးဖြုတ်လိုက်တယ်။
ပြီးတော့ဗက်မန်မှာချိတ်ဆွဲကြတဲ့အန်ဒီယကင်းတိမ်ဝင်ပတီးကိုလည်းလက်မှာဆော့လိုက်တယ်။ကားဗက်မန်ကိုအင်ဂျီတဲကိုတက်ယူလာလိုက်တယ်။ကျွန်တော်ဘုရားပြောဖို့တယ်။ညီပရလောကသားဆိုတာကန်နေတဲ့အခါမှာမြင်ရတာကွာ။၅ဘာတီလာမလုံးချုံသူတွေမှာပို့ပြီးတော့တွေ့ရတတ်တဲ့မြင်ရဲ့။သူတို့ကဘလို့လူယောင်ဆောင်မိမဲ့ကြည့်မှန်ထဲမှာတော့အမှန်ကိုပဲမြင်ရတယ်။ထိုစကားကိုတတိယလိုမှန်ကိုတေချာဖြုတ်ယူခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်အစိုးကြီးနားရောက်တော့ဒီကောင်းကစားပြီးပြီ။ဒါပေမဲ့ဘိုက်ကရှင်နေလို့နောက်ဖေးသွားခြင်းနဲ့လို့ဆိုတယ်ကျွန်တော်ဝမ်းတာသွားတယ်နောက်ဖေးအုပ်ကူတွေကိုတိကောင်ပြခြင်းနေရလေဒါနဲ့ကျွန်တော်တို့နေအောင်နောက်ဖေးသွားခြင်းတဲ့လို့ဆိုင်ရှင်နမ်မမီကိုခွင့်တောင်းကဆိုင်အနောက်ထဲဝင်လာခဲ့တယ်ကျွန်တော်အစိုးကြီးကိုနောက်ဖေးခေါ်လာရင်အုပ်ကူများကိုပြလိုက်တယ်ထိုအခါမှာဘူးကြောင်နှာဘူးကအမှုပြေသွားတယ်စိုးကြီးကနမ်မမီကသူ့သမီးလေးနာမည်ကိုပြောပြတယ်တဲ့သမီးလေးက၄နှစ်အရွယ်နန်းယွန်းဝတီတဲ့ကျွန်တော်တို့နေရာစလုံးခေါင်းနှပန်းကြီးပြီးတော့ထုပ်ပူသွားတယ်။အောက်ကူပေါ်ကကလေးအမိကလည်းနန်းယွန်းဝတီပဲလေ။ဒါတားဆိုရင်ဒီဆိုင်ရှင်ကတရင်မှာပေါ့။ကြောက်စိတ်တွေကငယ်တဲ့ကိုတိုးဝင်လာတယ်။စိုးကြီးကဒါကြီးငါတို့ဘလို့ဆက်လုပ်ကြမလဲပြေးကြမလား။အေးပြေးရတော့ပြေးရမှာပဲစိုးကြီး။ဒါပေမဲ့အခုအချိန်မှာငါတို့အိန္ဒြေရရနေရကောင်းမယ်ကွာ။သူတို့လည်းငါတို့အခုချိန်ထိဘာမှအန္တရာယ်မပေးကြသေးဘူး။ဒီတော့အခုငါတို့အပြန်ထွက်မယ်။ဒူပိုင်းကိုပြန်ထိုင်ပြီးပတ်စံရှင်မယ်။ပြီးရင်အေးအေးဆေးဆေးကားပေါ်တက်ထွက်ရအောင်နော်ဆိုကြီးမင်းသားဟိုကားဒရိုက်ဘာကရန်ဆိုင်ရင်မတိဟန်ဆောင်ပြီးတီးခံနေလိုက်နော်ကြေတနာဖြင့်ငါတို့ထွက်ရခက်လိမ့်မယ်ကျွန်တော်ကစီစဉ်ကိုပြုတ်ပြတဲ့အခါဆိုကြီးကသဘောတူတယ်ပြောတဲ့အတိုင်းကျွန်တော်နဲ့ဆိုကြီးစားတော့ဝိုင်းကိုအင်္ဒရီရစွာအရင်ထိုင်လိုက်ကြတယ်ကားဒရိုက်ဘာကတော့ကျွန်တော်တို့ကိုဘာမကျေနပ်နေလဲမသိဘူးအခုမှမြင်ဘူးတွေ့ဘူးတာကိုရန်သူကြီးများပမာချိုးကြီးလှမ်းကြည့်နေမြဲဖြစ်ပါတယ်ဆိုကြီးကတာကြီးနမ်မမီကတရဲဆိုဟိုကားဒရိုက်ဘာဘာလို့ကြောက်နေရလဲပြီးတော့ကားဒရိုက်ဘာကငါတို့ကိုဘာမချေနဲ့နေရလဲဟာကျွန်တော်ကစိုးကြီးကိုအတန်တူတူဖြင့်ငါလည်းမသိဘူးတခုတော့ရှိရကွာအဲ့ဒီလူကကားဒရိုက်ဘာဆိုတော့နမ်မမီရဲ့ယောက်ျားများလားမသိဘူးဒါဆိုရင်တော့ငါတို့ထွက်ရခက်လိမ့်မယ်ထင်တယ်သူလည်းတရဲပေါ့စိုးကြီးကထိတ်လန့်စွာနဲ့ကျွန်တော်အနောက်တို့ကရင်ကြော်စင်ငါလူလူချင်းဆိုရင်ငါထက်ဘလောက်အကောင်ကြီးကြီးချရရဲကွာโอ้โหလေတရေတော့ငါကြောက်တယ်ကျွန်တော်ဒီကောင်ကတ်လာလို့အနေငယ်ခုံရွှေ့လိုက်ရဘောင်းမီအိတ်ထဲထည့်လာတဲ့ဘက်မှန်ကအောက်ကိုပြုတ်ချသွားတယ်ထိုအခါမှသတိရလို့ဘက်မှန်ကိုထိုကားဒရိုက်ဘာဘက်ကိုချိန်ကြည့်လိုက်ရမှန်ထဲမှာထိုလူကြီးကညနာကကြောက်မက်ဖွယ်ပုတ်ပွားနေပြီးရေလုံးကြီးတွေပြူးပြီးတော့အပြင်ဘက်ကိုထွက်နေတယ်ခန္ဓာကိုယ်ဝစ်စားထားတဲ့ဝစ်စားတွေကလည်းအပြင်လိုမဟုတ်ဘဲနဲ့ရည်ရွယ်စုပ်ပြန့်နေတယ်ရည်ရွယ်တစ်ဖက်ကပြက်ကျလို့နီနီတွဲလောင်းကြီးဖြစ်နေပြီးနှကန်းကအသားတွေမရှိပဲတဖုံးနဲ့သွားတွေကိုတိုင်းသားမြင်လိုက်ရတယ်။စုပ်ပြဲနေတဲ့အင်ဂျီဆန်းအောက်မှာအရိုးတွေငေါထွက်နေတဲ့နံရိုးပြိုင်ပြိုင်ကိုသာတွေ့ရတယ်။စိုးကြီးမှန်နေချီပြီးကြောက်တူးတွေတကက်ကက်ရှိုက်ချေပြီးစိုးကြီးဖြူးကြောင်ကြောင်ဖြစ်နေလို့ကြော်စင်းကသူ့ပောင်ကိုပုတ်လိုက်တယ်။အကြောင်းလုံးနေတဲ့စိုးကြီးကပိုလန့်ကအားလို့អော်လိုက်တယ်။ကျွန်တော်သူ့ပါဆက်ကိုအမြန်ပိတ်လိုက်ရတယ်။ဒါပေမဲ့မူပြက်နေကျွန်တော်တို့ကိုထိုကားဒရိုက်ဘာကတေချာချီပြီးမတက်ထားရလိုက်တာကိုတွေ့လိုက်ရတယ်။ကျွန်တော်လည်းထိုတရေထရက်လိုက်တာနဲ့စိုးကြီးကိုဆွဲထူကကားစီကိုပြေးခိုင်းလိုက်တယ်။ကျွန်တော်အနောက်ကိုလှည့်ကြည့်လိုက်ရာထိုတရေကကျွန်တော်တို့စီကိုခြေလမ်းကျဲကြီးများဖြင့်ရွေ့ရှားလာတယ်။လမ်းလျှောက်လာနေမတူပါဘူး။လေထဲမှာပြန်ဝဲလာတယ်လို့ပဲ။ကျွန်တော်နဲ့စိုးကြီးကားနီးရောက်တဲ့အခါကားရှိမှဘယ်ချိန်ကရောက်နေလဲမသိတဲ့နမ်မမီကဘွားကနေရုတ်တရက်ပေါ်လာတယ်။နမ်မမီရဲ့မျက်လုံးတွေကကြည်တိကြောင်ဖြင့်ကျွန်တော်တို့ကိုကြည့်ကကားရဲ့ဝင်မရရန်လမ်းပိတ်ထားတယ်။နမ်မမီရဗစက်မှာဝူဝဝအော်ဟစ်ကစိုးကြီးကိုခုံအောင်လိုက်တယ်။ကြောက်တတ်တဲ့စိုးကြီးခမရုတ်တရက်အတိုက်ခံရကနမ်မမီရအောက်ကိုမြေပေါ်လေးကျသွားတယ်။ဒီလိုလေးကျပြီးနမ်မမီကဒေါသတကြီးဖြစ်စိုးကြီးကိုစစ်တမလေးတပွဲကုတ်ချက်တိုက်ခိုက်တော့တယ်။စိုးကြီးကနမ်မမီကတိုက်ခိုက်နေသလိုကျွန်တော်လည်းကားဒရိုက်ဘာတရဲကနောက်ကနေအနှွေးတွေကိုလှမ်းဆွဲပြီးလေဘင်းကိုညှစ်ဖို့ကြိုးစားတယ်။ကျွန်တော်အင်ဂျီကိုဆွဲပြီးနောက်ကိုအလံမှာကျွန်တော်ကတရေမျက်ခွက်ကိုလုံးမိလို့ရလက်နဲ့လှမ်းတွန်းလိုက်ရကားဒရိုက်ဘာတရေဥကောင်းကခန္ဓာကိုယ်ကနေပြုတ်ထွက်သွားတယ်။ထိုအခါကားဒရိုက်ဘာတရေကသူ့ဥကောင်းကိုပြန်ကောက်ယူရင်ကျွန်တော်ကိုလက်လွတ်လိုက်တယ်။ကျွန်တော်လဲထိုဒရိုက်ဘာတရေရဲ့လက်မှာလွတ်လွတ်ချင်းစိုးကြီးပေါ်မှာတက်ခွာစီးပြီးစိုးကြီးကိုကုတ်ချင်နေတဲ့နမ်မမီကိုနောက်မှပိတ်ကန်ထည့်လိုက်တယ်။နမ်မမီစိုးကြီးကိုပေါ်မှာပြုတ်ချသွားတဲ့အခါကျွန်တော်လက်မှာတိမ်ဝင်စိတ်ပတိနဲ့ပြက်ပေါက်လိုက်တယ်။ထိုအခါနမ်မမီကစူစူဝဝကြီးအော်ကမြေပြင်ပေါ်လဲကျသွားတယ်။ထူးဆန်းတာကနမ်မမီဟာ
ရခုချိန်ထိတစီတရဲမျက်နှာမျိုးဖန်ဆင်းမပြသေးခြင်းဖြစ်ပါတယ်။ဒရိုက်ဘာတရဲကိုတော့သူ့ရဲ့ပင်ကိုရုပ်ပြဆင်းပြဖြစ်နေတဲ့ကြောက်မက်ပွေနနာဘဝမျက်နှာချင်းဖြင့်မြင်တွေ့ရပြီဖြစ်ပါတယ်။ကျွန်တော်လည်းနမ်းမမီကိုပြစ်ပေါက်ပြီးမြေပြင်ပေါ်အကျသွားတဲ့တိမ်ဝင်စိတ်ပတိကိုအမြန်ပြန်ကောင်းလိုက်တယ်။ကျွန်တော်တို့မှအားကိုးစရာဆိုလို့ထိုတိမ်ဝင်စိတ်ပတိသာရှိတယ်မဟုတ်ပါလား။စေပတိကိုကောက်ပြီးမှလေထဲမှာဝဲလာတဲ့ခေါင်းပြက်ကြီးဟာကျွန်တော်ကိုကရင်ပါဇက်ကြီးကိုဖျက်ပြီးလာနေလို့ကျွန်တော်လဲကြောက်ကြောက်ဖြင့်အနီးကပ်လာတဲ့ဟာနေတဲ့ပါဇက်ပြဲကြီးတွေကိုတိမ်ဝင်စေပတိကိုထိုးထည့်လိုက်ရာထိုခေါင်းပြက်ကြီးကမိခိုးညွန်နဲ့များထွက်လာပြီးအော်ဟစ်ကမြေပေါ်ပြုတ်ကျသွားတယ်။မြေပြင်ပေါ်ရောက်တဲ့အခါထိုတရဲခေါင်းပြက်ကြီးမှာမိတောက်အစိမ်းရောင်နဲ့အပြာရောင်တွေရောင်စုံထားတော့ကပြကျသွားတယ်။ထိုအကားမှစိုးကြီးဟာထလာပြီးကျွန်တော်လက်မောင်းကင်ကကျေးဇူးပါပဲတာကြီးဟာဟိုမိန်းမတန်တာကွာငါအပေါ်ဖိထားတာငါအောက်ကနေမယုံနိုင်ဘူးကကဲလစ်ဆိုစောကြီးငါတို့ဒီနေရာကနေမြင်မြန်ထွက်ဆိုကဲလစ်ဆိုစောကြီးငါတို့ဒီနေရာကနေမြင်မြန်ထွက်ဆိုနောက်ထပ်ဘာရီလာအောင်လည်းမပြောနိုင်ဘူးကျွန်တော်ကသူ့နေရာမှာထွက်ရန်ပြောလဲပြောကားပေါ်အတက်မှာလဲကြနေတဲ့နမ်းမမီတန်မှာညဉ့်ညူတန်ထွက်လာတယ်အာကျမကဲပါအောင်ရှင်စောကြီးဟာဟာဒီတရဲမှာမတည်သေးဘူးဟာအသက်ပြင်းလာချင်လားငါအိုကေကျုံနဲ့ထုတ်တက်လိုက်မယ်ကြောစင်ကျွန်တော်ကစိုးကြီးကိုတားလိုက်တယ်နေအောင်စိုးကြီး तू ကတရေမဟုတ်ဘူးတင်နေခွဘာလို့လဲဆိုခုနကတရေကြီးတောင်တီးမတော့ तू လည်းတကယ်တရေဆိုရင်တိမ်ဝင်ပတိရဲ့အစွမ်းကိုခံနိုင်မှာမဟုတ်ဘူးကလူဖြစ်နေခဲ့ရင်ငါတို့အမှုပတ်နေလိမ့်မယ်ငါတေချာကြည့်လာအောင်မယ်ကျွန်တော်နဲ့စိုးကြီးတို့ဟာနမ်းမမီရှိရာကိုတတိနဲ့တိုးကပ်သွားပြီးမင်းဘသူလဲအကောင်းဆိုးဝါးနန္နာဘောဟာလားငါတို့ဘာလို့ဒုက္ခပေးရလဲနမ်းမမီကအာယူထိုင်လိုက်ပြီးကျမကဒီနားလေးရရွာပါနမေကနမ်းမမေတော်ပါကျမဒီနေရာကိုဘလို့ရောက်လာလဲမသိပါဘူးအာထိုစဉ်ခက်ကြမ်းကြမ်းလေပြင်းတစ်ချက်တိုက်ကပ်လာပြီးကျွန်တော်တို့ရှိကမြင်ကွင်းမှာမြူနှင်းများဖြင့်ပိမ့်ပိမ့်မှောင်သွားတယ်စက္ကန့်အနည်းငယ်မြားမှာပြန်ပြီးလင်းလာတယ်ကျွန်တော်တို့တရဲနဲ့တိုက်ပွဲဖြစ်ပြီးတတိမထမ်းမိတဲ့ဆိုင်လေးမှာအခုပြန်ကြည့်လိုက်တော့ထိုင်ကုန်အကျိုးပေများထမ်းပလက်ကလထိုင်အဆုပ်များနဲ့အိုမင်းဆုပ်ပြန့်နေတဲ့ရှိုင်းလေးလူလူတိတ်ဆုပ်ကြီးဖြစ်နေတယ်။ကုန်တင်ကားကြီးလည်းမရှိတော့ပါဘူး။တိတ်ဆုပ်ကြီးအနောက်ဘက်ကွင်းပြင်မှာတော့အုတ်ကူသုံးလုံးကလေးလျောင်းလျက်ရှိမြဲပဲ။နမ်းမမီကနေအခုနမ်းမမီတော်လို့ခေါ်တွင်တဲ့မိမကျော်လေးနှစ်ဖူးမှလည်းသွေးများယူစည်းကြနေတယ်။တရင်မဆိုပါကလူတွေလိုသွေးထမှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်ကသူမကိုပွေထုပေးလိုက်ပြီးကားစီကိုခေါ်လာတယ်။အချိန်ကနက်နက်မိုးလင်းတော့မှဖြစ်ပါတယ်။မနက်၄နာရီခွဲခန့်ရှိပြီ။သူမကိုစိုးကြီးအားတွဲစေပြီးသူတို့နှစ်ယောက်ကိုနောက်ကထိုင်ခိုင်းပြီးကျွန်တော်ကနမ်းမမီတော်ပြောတဲ့ရွာကိုမောင်းလာလိုက်ပါတယ်။အဲဒီနောက်ရွာကိုပြန်ရောက်တဲ့အခါသူမညွန်ပြတဲ့အိမ်မှာရှက်ပေးလိုက်တယ်။ထိုအိမ်ထဲမှာလူတွေစုယုံစုယုံဖြစ်နေကြပြီးတမီးပြောင်ရှာနေကြကြောင်သိရတယ်။နမ်းမမီတော်ကိုစိုးကြီးကတွဲပြီးကားပေါ်မှာဆက်လာတဲ့အခါထိုအိမ်ထဲမှာလူတွေကားနီးကိုဝိုင်းလာကြတယ်။ထိုလူအုပ်ထဲမှာတယောက်ကနမ်းမမီတော်ကိုမြင်လို့အိမ်ထဲကိုလှမ်းအောင်လိုက်တယ်။မိနှမ်းပြန်လာပြီဟဲ့မိနှမ်းပြန်လာပြီကျွန်တော်တို့လက်မှာနမ်းမမီတော်အိမ်ပေါ်ရွာသားတွေကပွေတန်သွားပြီးကျွန်တော်တို့ကိုလည်းအိမ်ပေါ်ကိုခေါ်လို့လိုက်သွားရတယ်။အိမ်ပေါ်ကိုရောက်တဲ့အခါရှင်ရွေးကျန်းနှမ်းထောင်ခေါ်ပုံနဲ့ငရဲချောက်ဖို့စီရွှဲရွှဲတို့ဖြစ်အိတ်ခန့်ကဘာရီဖြစ်ခဲ့တယ်လဲလို့မေးတယ်။ကျွန်တော်လည်းကြုံတွေ့ခဲ့သမျှကိုအစအဆုံးပြန်ပြောပြရာစုတ်တက်တက်နဲ့အံ့ဩနေကြတယ်။ဒီလိုပြောပြီးစိုးကြီးကဘိုင်ရန်အောင်လာတယ်။ချမ်းရင်လာတဲ့ရှမ်းတောင်ပိုင်းရဲ့မနက်ခင်းမှာမျက်နှာမှာချွေးသီးချွေးပေါက်တွေကျလာအောင်ပိုက်အောင်လာတယ်။စိုးကြီးတယ်မဟုတ်ပါဘူးကျွန်တော်လဲဘိုက်ထဲကမိစားနဲ့ထိုးသလိုပူလောင်ပြီးအောင်လာတယ်ကျွန်တော်နှစ်ယောက်ကျမ်းပြင်မှာလူးလိမ့်နေရတယ်ထိုစဉ်ရွာသားတစ်ယောက်ကရှမ်းဖုံးကြီးကျောင်းကိုအလေလာတဲ့မုံရွာဘက်မှာလူသူတော်ဘိုးတီလာဆိုတဲ့ပုဂ္ဂိုလ်ပင်လာတယ်ဘိုးတီလာကကျွန်တော်နဲ့စိုးကြီးသာမကနမ်းမမီတော်ပါဖယားဆယ်ရှေ့ကိုခေါ်လာစေပြီးဖယားကိုလက်အုပ်ချစေတယ်အဲဒီနောက်ဘိုးတီလာကပရဲ့ကြီးစတဲ့တော့ကိုရှေ့မှာရွှတ်ဖက်ကဖယားတောက်တော်ရေကိုစွန့်ယူပြီးကျွန်တော်တို့သုံးကိုတောက်စေတယ်။ပြီးတော့ဘိုးတီလာကကျွန်တော်တို့သုံးရဲ့ခေါင်းကိုတဦးချင်းစီကင်ကကျွန်တော်တို့မကြားဘူးတဲ့ခါရာများကိုရွတ်ဖက်ပေးနေတယ်။အဲနောက်ဘိုးတီလာကထွေးခံအခက်ကြီးကြီးတလုံးယူခဲ့ရင်ရွာသားတယောက်ကိုခိုင်းလိုက်ပါတော့တယ်။အဲနောက်စိုးကြီးရဲ့ရှေ့မှာထွေးခံချပေးလို့ဘိုးတီလာကစိုးကြီးကြောကိုတစ်ချက်တက်လိုက်ရာစိုးကြီးပါဇက်မှာသပင်ချီတွေအပုပ်များမဲညံ့ညံ့အရာတွေအန်ထွက်လာတယ်။ပြီးတော့ကျွန်တော်လေးထူးနီး၎င်းအန်ထုတ်လိုက်ပါတယ်။နောက်ဆုံးနမ်းမမီတော်လည်းထိုတိုင်းအံထုတ်တယ်။ဒါကြည့်နေရွာသားတွေကအံ့ဩမင်းတက်နေတယ်။ဘိုးတီလာကထိုအခါမှအာလုံးရောကပျောက်ကင်းကြပြီဖြစ်ကြောင်းအပမေပြီးအပင်းသွင်းခံရခြင်းအပင်းစာစားမိခြင်းဖြစ်ကြောင်းပြောပြတယ်။
ဘောဓိလကနမမိတော်ကိုအရှင်ယတ္တဘတ်ကလည်းစေကုသနေခြင်းဖြစ်ပါတယ်။နမမိတော်ဟာလာပြည်လကွေညတကောင်ရံမှာလမ်းထလျှောက်ပြီးအိမ်မှပျောက်တတ်တယ်လို့ဆိုတယ်။ဒီလိုဖြစ်ရခြင်းကနန္ဒဘဝအခြေစားမိစ္ဆာများသာလှုပ်ခြင်းဖြစ်လို့ဘောဓိလကသူ့ရဲ့မေတ္တာစွာနဲ့ကုသပေးနေရ။ယမန်နေ့ည12နာရီကဘောဓိလတခြားရွာကိုစေကုပေးရန်သွားနေစဉ်သူမှပျောက်သွားခြင်းဖြစ်ပါတယ်။အမှန်တော့ရွာပြင်ကအုတ်ကုသုံးလုံးမှာနမမိတော်ရဲ့အမတော်သူနမမိကျော်ရဲ့မိသားစုအောက်ကူသုံးလုံးဖြစ်ပါတယ်။နမမိကျော်ရဲ့အောက်ကူကြောက်ပြားမှာနမမိကိုသာကျွန်တော်ဖတ်မိပြီးကျော်ဆိုတဲ့စလုံးမုံဝါကကြံ့နေခဲ့ခြင်းဖြစ်ပါတယ်။နမမိတော်နဲ့နမမိကျော်တို့ဟာအသက်၄နှစ်ကျော်တဲ့ညီမအရင်းဖြစ်ပါတယ်။ရုပ်ရည်မှာညီမနှစ်ယောက်အတော်တူတယ်လို့ဆိုတယ်။တေသူနမမိကျော်ရဲ့ယောက်ျားဆိုင်းခွန်ထွန်းကနေဆက်ကိုကုန်းပို့တဲ့ကာမောင်ရင်စိတ်ကြွာဆေးပြားတွေသုံးဆွဲတက်လာပါတယ်။အစပထမတော့ကာမောင်ရင်မအိတ်ချင်အောင်သုံးဆွဲရမှာဆေးဆွဲသွားခဲ့တယ်။နောက်ပိုင်းဆေးသုံးဆွဲပါများလာတော့လူကကြောင်တောင်နဲ့စိတ်ကလည်းအမှုမမှန်ချင်တော့ဘူး။တနေ့တော့ဆေးမသုံးဆွဲရလို့စိတ်ယူဖောက်ပြန်ကအပြင်မှအချောင်းချူပြန်လာတဲ့ဇနီးနဲ့သမီးကိုဓာနဲ့ရရဆက်ဆက်ထုတ်ခုတ်တက်ပြန်လိုက်ပါတယ်။ပြီးတော့အသေးစိတ်ဝင်လာကသူ့ကိုယ်သူပါဓာနဲ့လေလေးတက်တည်သွားခဲ့ခြင်းဖြစ်ပါတယ်။ဒီလိုတက်တည်သွားပြီမလဲမကြွမလွတ်ဖြစ်ကတရဲတစင်မိစားပွားရောက်ပြီးဇနီးဖြစ်သူနမ်းမမီကျော်နဲ့ရှုပ်ချင်းစင်တော့နမမိတော်သူ့အစမ်းထက်တဲ့လားပြေလားခွေညများမှာပြူစားကခေါ်ယူနှိပ်စက်ခြင်းဖြစ်ပါတယ်။တရေမိစ္ဆာဘဝမှာပုံမှုအစမ်းထက်စီရန်လူသားတို့ကိုအပင်သွင်းပြီးခိုင်းစေရမှာဖြစ်တာကြောင့်ယခုလိုကြော်စိုးတို့စိုးကြီးတို့ခဲမလောက်သူကိုမြှုပ်ဆွဲခိုင်းခြင်းဖြစ်ပါတယ်။ဒါပေမဲ့တကူကြီးတိမ်ဝင်စိတ်ပတိရဲ့အစွမ်းကြောင့်ထိုတရေမိစ္ဆာကြီးမှာမပြန်လန်းငရေခန့်ကိုအပုတ်ခံလိုက်ရတယ်။စိုးကြီးနဲ့ကြော်စင်တို့ဟာမိုးလင်းတဲ့အခါရောင်ရွှေကိုခေးဆက်ရအောင်မှာမို့နမမိတော်နဲ့သူရဲ့မိဘတွေကိုနှုတ်ဆက်တယ်။ဘူတိလာကိုလည်းထီချင်း၅ပါးဖြစ်ကတော့ပြီးဘူတိလာမှာစူးကြီးနဲ့ကျွန်တော်ထံမှာအရက်သေးစာတောက်စားခြင်းကိုရာသပံမပြုတ်လောက်တော့ပါကြောင်းဂတိကိုအလူခံတယ်။ကျွန်တော်တို့နှစ်ယောက်လည်းကြည်ကြည်ပြူပြူပင်ထိုဂတိကိုဘူတိလာထံတက်စာပြုတ်ခဲ့ကြတယ်။ကျွန်တော်တို့ကားပေါ်တက်တဲ့ထီလိုက်ပို့တဲ့နမမိတော်ရဲ့အရေးရှုံးလေးတဲ့မြေဝန်းဆောင်ကစူးကြီးပေါ်တာတဝဲလေးလေးမို့စူးကြီးကရောင်ရွှေကပြန်ဝင်ခဲ့ပါအောင်မယ်လို့ကတိတွေပေးရင်ကျွန်တော်တို့ကားလေးကရွာငံမြို့နယ်တဲကနမမေတော်တို့ရဲ့ရွာလေးနဲ့ဝေးရာကိုတရွေ့ရွေ့ထွက်ခွာလာခဲ့ကြပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများရှိတင်ပါတယ်ရှင်။